ကချင်ပြည်နယ်တွင်ကတရုတ်နိုင်ငံနဲ့နယ်စပ်ကုန်သွယ်ရေးလှုပ်ဆောင်နေတဲ့ကံပိုက်တီနယ်စပ်ကုန်သွယ်ရေးနဲ့လွယ်ကျနယ်စပ်ကုန်သွယ်ရေးလမ်းကြောင်းတွေကမိုးရွာသွန်းမှုတွေကြောင့်ပျက်စီးမှုတွေဖြစ်ပေါ်နေတယ်လို့ကုန်သင်္ကန်းသမားတွေထံကနေသိရပါတယ်။ဆိုပါလမ်းပိုင်းပျက်စီးမှုတွေကနေ့စဉ်မိုးရွာတဲ့ရောက်တိုင်းဖြစ်ပေါ်လေးရှိကြောင်းလက်ရှိမှာကချင်ပြည်နယ်ကံပိုက်တီနယ်စပ်ကုန်သွယ်ရေးလမ်းပိုင်းပျက်စီးမှုတွေကိုတရုတ်ကုမ္ပဏီတွေကပြုပြင်မှုတွေရှိနေကြောင်းဒါပေမဲ့ယခုနှစ်မိုးတွင်းကာလမှာရခိုင်နှစ်တွေလိုဆိုးရွားစွာပျက်စီးတာမဟုတ်ဘူးလို့ကံပိုက်တီလမ်းကြောင်းမှောင်းနေတဲ့ကုန်ကားသမားကိုရှမ်းကြီးက CNI သတင်းဌာနကိုပြောပါတယ်ကံပိုက်ဒီကမှလည်းရှိတော့ရှိတယ်ပေါ့လမ်းတော့ပြန်တော့ပြင်းနေတယ်သူတို့ဟောနည်းနည်းပါးပါးတော့လုံနေကြတယ်ဆိုတော့တရုတ်ကလမ်းတော့ဆိုးတော့ဆိုးနေတယ်ဆိုးပေမဲ့လည်းနည်းနည်းတော့သွားလို့ရတယ်လမ်းနဲ့ပြက်စီးတော့ရှိတယ်သူတို့အဲလုံတော့လုံနေတာပဲသူတို့အကျန်းပေါ့နော်တိုက်ချင်းနေရှိတဲ့နေရာတော့ဘာလို့တော့သူတို့အဲ့လိုလေးပုံကြောက်နေပုံပါလေပုံအဲ့လိုတော့လုံနေကြတာအဲလမ်းပိုင်းကခုကစအခုကစလုံတယ်ဆိုတော့ဒါလုံးလုံးကောင်းတယ်လို့တော့ပြောလို့တော့မရဘူးတော်အခုမှစလုပ်တော့မှအဲ့လိုဖြစ်နေတာအရင်နှစ်လက်ဒီတိုင်းကအရင်နှစ်တည်းကတော့မပြင်းဘူးပေါ့နော်ဒီနှစ်ကတော့နည်းနည်းပါးပါးတော့သူတို့လုပ်တယ်ဒီလားကချင်ပြည်နယ်အတွင်းကလမ်းပိုင်းအများစုကနေ့စဉ်မိုးအဆက်မပြတ်ရွာသွန်းချိန်မှာတောင်ကျရေတွေကြောင့်တောင်ကမ်းမပြိုကျတာလမ်းမိတ်ဆုပ်မှုတွေဖြစ်ပွားလေရှိပါတယ်။အဲဒီနောက်ကားလမ်းပေါ်ကရေစီးလမ်းကြောင်းတွေကြောင့်လမ်းပျက်စီးမှုတွေဖြစ်ပေါ်လေရှိတယ်လို့ကုန်ကားသမားတွေထံကနေသိရပါတယ်။လက်ရှိချိန်မှာတရုတ်နိုင်ငံကိုအဓိကတင်ပို့နေတဲ့ငပြိုးတွေကရာတီကုန်နေပြီဖြစ်တဲ့အတွက်အစည်းရေအနေငယ်ပဲတင်ပို့မှုရှိတော့တယ်လို့သိရပါတယ်။အဲဒီနောက်တရုတ်နိုင်ငံနဲ့ကုန်တွယ်ရေးမှာအဓိကလမ်းပိုင်းဖြစ်တဲ့ဗမော်လွယ်ကျေလမ်းပိုင်းကပျက်စီးမှုတွေရှိနေကြောင်းကုန်သင်္ကန်းအကြီးတွေပဲသွားလို့ရကြောင်းမော်တော်ကားအငယ်တွေသွားဖို့ခက်ခဲတယ်လို့လွယ်ကျေဒေသခံတို့က CRI တရင်ထနာကိုပြောပါတယ်။အဲမိုးရရင်တော့လာမကောင်းဘူးလေ။ကားကြီးတယ်သွားမရတယ်လေ။အဲကြောင့်ကားတွေကတော့ခက်နေတာကားတွေ။အဲမိုးသွန်းဆိုရင်တော့တော့မပြင်းဘူး။ဟိုအတော့လက်ကြီးကနေနှခံကိုပေးရတယ်။အဲမိုးသွန်းဆိုရင်တော့ကားမပြေရင်တော့နေရပေါ့။ဟိုမိုးမရရင်တော့တပိုင်းပဲလေရပြီ။တရုတ်မြန်မာကုန်တွယ်ရလမ်းကြောင်းတစ်ခုဖြစ်တဲ့ဗမော်လွယ်ကျေလမ်းမှာမိုးဆက်မပြတ်ရွာသွန်းမှုကြောင့်မြေကြီးနှိပ်ကျပျက်စီးတာနဲ့တောင်ကျ60တာဘေးလီတံပေါင်းပျက်စီးတာတွေရှိခဲ့ပါတယ်။အလားတူတစ်သားကြမ်းခင်းတရာကန့်ကတ်ခုံတွေက6ရက်တိုက်စားပြီးပျက်စီးမှုတွေလည်းဖြစ်ပေါ်ခဲ့တယ်လို့သိရပါတယ်။ဗမော်လွယ်ကျေလမ်းပိုင်းမှာပုံမော်ခရိုင်ထွက်၊စန်း၊စကွဲ၊ပြောင်း၊ငပြော၊ကြံ၊ဖရဲတွေကိုတရုတ်ကိုတင်ပို့ရရှိပြီးလက်ရှိမှာပို့ကုန်ရှားပါးတဲ့ရာသီဖြစ်နေတာကြောင့်ကုန်ကားအများစုကရပ်နှားနေရတယ်လို့ကုန်သင်္ကန်းမောင်းနှင်သူတွေကပြောပါတယ်။